ฮัลโหลมิงลาวะทีวีดีโอมากูเย่โรงงานกูมากูเย่อารมณ์มานอกตะเส้นยောက်ผู้ชะอัตวะมะผิดมะนี่ชี้ยามะไมด์เซต6คู่กูหญ่เวจมาเดจรุนี่กะอารมณ์แท้มาบ่เนาะกูกะยัดนี่เดဒီနေ့လည်းမှရက်နေတယ်ဆိုတာကရက်နေတာမဟုတ်ပါဘူး။နောက်ကျကြံခဲ့ရတဲ့တူတူပါပဲ။ရက်နေတဲ့အရာမှန်သမျှကပျက်စီးနေရတဲ့တူတူပဲဖြစ်တဲ့အတွက်ရက်မနေဖို့ရှာအတွက်လုပ်ငန်းကွင်ထဲမှာဒီထက်အောင်မြင်အောင်လို့အရင်ဆုံးနံပါတ်1ထားရှိရမယ်ကိုယ့်ရဲ့ mental model ကတော့ feedback ကိုလက်ခံနိုင်စွမ်းရှိတာပါ။တိုးတက်ပြောင်းလဲဖို့ဆိုတာကတခြားသူတယောက်ကကိုယ်လုပ်နေတဲ့အရာကို feedback ဒါကောင်းတယ်ဒါမကောင်းဘူးဆိုတာကိုအမြဲတမ်းပြောနေဖို့အရေးကြီးတယ်။အဲ့လိုမျိုးပြောတဲ့အခါမှာလူတရားမှာ90ရက်ကိုင်းတော့ကအဲ့ဒီ feedback တွေကိုကောင်းကောင်းအပြုသဘောဆောင်ပြီးနားမထောင်နိုင်ဘူးဖြိုးဆိုလဲလူကြီးလူငယ်အများကြီးနဲ့အလုပ်လုပ်တယ်ဖြိုးကုမ္ပဏီမှာဆိုရင်ခုလက်ရှိမှာဆိုရင်လူ35ယောက်လောက်ကဖြိုးတို့ရွှေနှုတ်နဲ့ chance မြန်မာမန်ဂိုရာအတွက်အလုပ်လုပ်ပေးနေတယ်အဲ့ထဲမှာမှအများနဲ့တိုးတက်ပြီးတော့မှလာစားလဲကောင်းတယ်ပို့ပြီးနောက်တစ်ဆင့်ရောက်သွားတဲ့သူတွေထဲမှာတွေ့ရတဲ့ pattern တစ်ခုကတော့သူတို့တွေကို feedback ပေးပြီးဆိုရင်အများနဲ့ပဲနားထောင်ပြီးတော့မှပြောင်းချင်တယ်အဲ့ဒါနဲ့ opposite ဖြစ်တဲ့သူတွေကသူတို့ကို feedback ပေးရတယ်ဟာဘာလဲဟာသိရမလားကိုပြောင်းလဲရတော့မယ့်အရာကိုမကြိုက်ဘူးပြီးရင်အဲ့လိုမျိုးတခြားသူကကိုယ့်ရဲ့ weakness ကိုပြောပြီးဆိုရင်လေကိုယ့်ရဲ့ insecurity တွေအကုန်ထွက်လာပြီးတော့မှပြန်ပြီးတော့မှ fight ချင်တာပြဿနာရှာချင်တာဒါကဘယ်တော့မှမတိုးတက်တဲ့လူရဲ့လက္ခဏာတစ်ခုဖြစ်တယ်ဒါကြောင့်မလို့တိုးတက်ချင်နေဆိုရင်တခြားသူပြောတဲ့ feedback ကိုနားထောင်နိုင်စွမ်းရှိပြီးတော့မှတခြားပြန်စဉ်းစားပြီးတော့မှပြင်ဆင်နိုင်ရမယ်ဒုတိယကတော့ ownership ဆိုတဲ့ကိုလုပ်တဲ့အရာကိုကိုတာဝန်ယူမှုတာဝန်ခံမှုအပြည့်အဝရှိတဲ့ mindset ဖြစ်ပါတယ်เนาะလူအများစုကမအောင်မြင်ရတာကဘယ်တော့မှတာဝန်မယူ ownership ဆိုတဲ့ဒါငါလုပ်တာဆိုပြီးတော့မှတာဝန်မယူပဲနဲ့เนาะအုတ်ရောရောကြောက်ရောရောဘယ်သူလုပ်တာလဲလို့မေးလိုက်ရင်ဘယ်သူမြဲမသိဘူးဒါဆိုရင်ကိုကတာဝန်မယူဘူးဆိုရင်ဘယ်တော့မှအကောင်ဆုံးလုပ်မှာမဟုတ်ဘူးလူတဘာဝရကိုနာမည်တက်လိုက်ပြီးဆိုရင်တေးတေးချေချေအဖြေရှာပြီးတော့မှအကောင်ဆုံးကိုလုပ်ချင်တာအဲ့လိုမျိုးမဟုတ်ဘဲနဲ့ကိုက ownership ကိုရဲ့နာမည်မရှိဘူးဆိုရင်လူတွေအကြောင်းခိုးတယ်ဒါကြောင့်မလို့ accountability ဆိုတဲ့ကိုကိုကိုနာမည်တက်ပြီးတော့မှကိုရဲ့အလုပ်ဒါကိုဘဝပြီးကိုရဲ့အလုပ်ကိုကိုဘာသာကိုအောင်မြင်ဖို့ရှာအတွက်တာဝန်ယူရမယ်အဖေအကြောင်းမလို့အမေအကြောင်းမလို့ boss ကမကောင်းလို့လုပ်ငန်းခွင်နေရလူတွေကကိုကိုမတင်ပေးလို့ဆိုတဲ့ဘေးကနေပတ်ပြီးတော့မှနော် excuse ရှာနေမဲ့စာ ownership ဆိုတဲ့ဒါငါရဲ့အလုပ်ငါဘဝကိုကိုကိုတိုးတက်အောင်လုပ်မယ်ပြီးရင်ဒီ project ကကိုနာမည်နဲ့ကိုလုပ်ထားတာဒီအလုပ်လေးထားစစ်တခုကကိုဆိုပြီးတော့မှ ownership ယူလေးလေးကိုရဲ့အလုပ်ကနောက်တစ်ဆင့်ပြောင်းပြီးတော့မှနော်ကိုက salary ဆိုလဲညှိနှိုင်းလို့ရမယ်အများနဲ့ ownership ယူတဲ့ mindset ရှိပါစေနောက်တစ်ခုကတော့ကျွန်တော်တို့က networking မှာအလုပ်ထဲမှာလုပ်ငန်းခွင်ထဲမှာအောင်မြင်ခြင်းနဲ့ဆိုရင်ကိုကအများနဲ့လူတွေအများစုနဲ့တည်ရမယ်တကယ်တော့လူတွေမတည်တာကအလုပ်ကကိုကအတော်ဆုံးလို့လိုက်ချပြီးတော့အလုပ်ပေးတာမဟုတ်ဘူးနော်လူအများစုကပြင်းနေအပြင်းထူတယ်ကိုနဲ့တိတဲ့သူကိုပဲအလုပ်ပေးတာဒါကြောင့်မလို့အလုပ်ထဲမှာနော်ကိုရဲ့ career မှာအောင်မြင်ခြင်းနဲ့ဆိုရင်ကိုလုံးနဲ့ပတ်သက်တဲ့လူအများစုကိုတိတယ်ဥမာဖြိုးဆိုရင်ဖြိုးကိုတိလို့ဖြိုးနဲ့ပတ်သက်တဲ့အလုပ်တွေကိုအများနဲ့ဖြိုးစီကိုရောက်လာပြီးတော့မှအလုပ်အပ်တယ်တူတူပဲကိုမတိဘူးဆိုရင်လည်းသူတို့တွေကကိုလာပြီးအလုပ်အပ်မှာမဟုတ်ဘူးဒါကြောင့်မလို့လူတွေကတိတဲ့သူနဲ့အလုပ်လုပ်တာဖြစ်တဲ့အတွက်ကိုကလူအများစုနဲ့တိနေရမယ်ပြီးရင်ကိုကုမ္ပဏီတစ်ခုမှဆိုရင်လည်းလူအများစုနဲ့ကိုကတိလေလေကိုရဲ့ value တန်ဖိုးကတက်လေလေပဲဥမာဖြိုးမှ PA ရှိရဆိုရင်ဖြိုးရဲ့ PA ကဖြိုးကအလုံးနဲ့ပတ်သက်ပြီးတော့မှခုံတွေဝယ်ဖို့လိုမယ် interior designer တွေလိုက်ရှာရမယ်အဲ့လူကဖြိုးရဲ့ PA ကနော်ဖြိုးက assist လုပ်ပေးတဲ့သူကအကုန်တိတယ်ဆိုရင်သူ့မှာလုံးဝ value အရင်မြင့်သွားပြီဒါကိုပြောချင်တာအလုံးနဲ့ပတ်သက်လာရင်ကိုကအလုပ်ပြောင်းချင်နေဆိုရင်လည်းအဲ့ဒီအလုပ်ပြောင်းဖို့ရှာအတွက် network ပေါ့နော်လူအများစုနဲ့တိရမှာဖြစ်တယ်လို့မျိုးလုပ်ငန်းခွင်ထဲမှာရောက်နေရင်လည်းအများစုနဲ့ချိတ်ဆက်ပြီးသားဆိုရင်ကို့မှာတန်ဖိုးမြင့်ပါတယ်အဲ့တော့ကို့မှာအတိတယောက်ရှိလို့အလုပ်ရဘူးတဲ့ example ရှိဘူးလား okay အဲ့လိုရှိဘူးတဲ့ဆိုရင်လည်းဆိုဒါကတော့ the best example ပေါ့နော်နောက်တစ်ခုက networking နဲ့ဆက်ဆက်ပြီးတော့မှကိုကလုပ်ငန်းခွင်ထဲမှာအတိအများစုရှိတယ်ဆိုရင်ကိုက value creation များသွားတယ်ဒါကြောင့်မလို့လေးခုမြောက်ကိုရဲ့ mental model က value creation ကိုကအမြဲတမ်းတန်ဖိုးတွေကိုဖန်တီးပေးနိုင်ရမယ် okay ကိုရဲ့အလုပ်ထဲမှာကိုကတန်ဖိုးမရှိဘူးဆိုရင်ဘာကြောင့်မလို့အလုပ်ထဲမှာရှိနေရလဲလူအများစုကအဲ့ဒါကိုမေ့နေပြီးတော့မှအလုပ်ထဲကိုသွားပြီးပြဿနာတွေရှာတယ် gossip တွေအတင်းပြောတယ်တခြားသူနဲ့တိုက်ခိုက်နေတယ်တကယ်တမ်းကျအလုပ်ကိုလာတယ်ဆိုတာကကျွန်တော်တို့က value တစ်ခုတန်ဖိုးတစ်ခုကိုဖန်တီးဖို့ရှာအတွက်အလုပ်လာတာ company ဆိုတာကလည်းအဲ့လိုမျိုးတန်ဖိုးတွေ
များစွာကိုဖန်တီးနေတဲ့လူတွေစုပြီးတော့မှအဲ့ဒီကုမ္ပဏီမှာရှိတဲ့တံပိုးကိုကိုယ့်ရဲ့ customer ကိုရောင်းတာပါဒါကြောင့်မလို့ကိုကအလုပ်ထဲမှာလာတဲ့အချိန်တိုင်းဘယ်လိုမျိုး value တံပိုးရှိအောင်လုပ်မလဲကိုရတဲ့ဟာထက်ပို့ပြီးတော့မှ over deliver ဘယ်လိုလုပ်မလဲဖြိုးမြဲနဲ့တွေးတဲ့အရာတစ်ခုရှိတယ် under promise over deliver ကို100ပေးတယ်ဆို150သူတို့ပြန်ပေးမယ်เนาะကို80ပေးတယ်ဆို120ပြန်ပေးမယ်အမြဲတမ်းပဲကိုပေးတဲ့ဟာထက်ပို့တဲ့value ကိုပေးရမယ်အလုပ်ထဲမှာလည်းတူတူပဲကိုကကိုကိုပေးတဲ့လစာထက်ပို့ပြီးတော့မှ over deliver လုပ်တဲ့နေ့ကကိုလစာတိုးတဲ့နေ့ပဲပြီးရင်လုပ်ငန်းခွင်ကကိုအမြဲတမ်းလိုနေပါလိမ့်မယ် customer နဲ့ပတ်သက်ပြီးတော့လည်းတူတူပဲကိုရဲ့ customer ကိုသူပေးတာထက်ပို့ပြီးတော့မှပေးမယ်လို့တွေးလိုက်တဲ့နေ့ကကို career မှာအရန်ကိုအောင်မြင်သွားပါလိမ့်ဒါက value ကိုကအမြဲတမ်းတန်ဖိုးတစ်ခုကိုဖန်တီးပေးရမယ်ဆိုတဲ့ mindset နဲ့နေ့စဉ်အလုပ်သွားမယ်ဆိုရင်ဘယ်နိုင်ငံမှာပဲနေနေတော့မြန်မာပြည်မှာပဲနေနေထိုင်းမှာပဲနေနေမလေးရှားမှာပဲနေနေစင်ကာပူမှာပဲနေနေကိုကအမြဲတမ်းပဲတန်ဖိုးရှိတဲ့ employee တစ်ခုဖြစ်ပြီးတော့မှ career မှာလန်လန်ဆန်ဆန်ဒန်းကော်ပန်ဖြစ်ပါလိမ့်မယ်အဲ့လိုမဟုတ်ဘဲနဲ့သူများစီကပို့ယူပြီးတော့မှကိုက short ပေးမယ်ဆိုရင်အဲ့လိုမျိုး short ပေးတဲ့နေ့တွေညားလာပြီဆိုရင်ကိုကိုလုပ်ငန်းရှင်က replace လုပ်ဖို့အမြဲတမ်းတွေးနေပါလိမ့်မယ်ပြီးရင် customer ဆိုရင်လည်း customer ကကိုကို replace လုပ်ဖို့ရှာအတွက်အမြဲတမ်းတွေးနေပါလိမ့်မယ်ဒါကြောင့်မလို့ဖြိုးလို့ဆိုရင်ရွှေနှုတ်မှာဖြိုးလို့ပေးတဲ့6လ subscription ထက်အစာပေါင်း10စအစ20ပို့ပြီးတော့မှစာအုပ်တွေကိုပို့ကောင်းအောင်ပို့ပြီးတော့မှဖတ်တဲ့သူအတွက် value ပို့ရအောင်လို့အမြဲတမ်းစူးစမ်းပါတယ်ဒါကြောင့်မလို့ရွှေနှုတ်ရဲ့ပေါ့နော်နိုင်ငံတကာစာအုပ်တွေကိုအနှစ်ချုပ်ဖတ်လို့ရတဲ့ application မှာဆိုရင်တကယ်ဖတ်တဲ့သူတွေကဖြိုးလို့ကျေးဇူးတင်လို့မဆုံးမှဒီလိုမျိုးဖြစ်နေရမယ်ကိုကလည်းအလုပ်ထဲမှာအမြဲတမ်းပဲတခြားသူကကျေးဇူးတင်လို့မဆုံးဆိုတာကိုအမြဲတမ်းပဲဖြစ်အောင်လို့ကိုကိုကိုဖန်တီးထားပါ okay ဒါနဲ့ရွှေနှုတ်နဲ့ပတ်သက်ပြီးတော့မတည်ဘူးဆိုရင်ရွှေနှုတ်ကနိုင်ငံခြားစာအုပ်တွေကိုမြန်မာလိုအနှစ်ချုပ်ဖတ်လို့ရတဲ့ application တစ်ခုဖြစ်တယ်ဒီ application ကိုဖြိုးနဲ့တူတူဖြိုး team တစ်ခုလုံးကပေါ့နော်အကောင်ဆုံးစူးစမ်းပြီးတော့ဖန်တီးနေပါတယ်ဒါလေးကိုအရင်ဆုံးပြောရင်းနဲ့မှနောက်တစ်ခုကိုဆက်သွားကြရအောင် okay let's go emotional intelligence မှာကိုကနော်ရီးစားထားမှအိမ်ကမိသားစုနဲ့ပတ်သက်မှပဲစိတ်ခံစားချက်တွေများတာမဟုတ်လုပ်ငန်းခွင်မှာပို့ပြီးတော့မှစိတ်ခံစားချက်တွေများတယ်သတိထားမိလားလူတွေကနော်အလုပ်ထဲမှာဆိုရင်ပတ်စံနေပါလာပြီးပြီးရင်တယောက်နဲ့တယောက်ပါဝါပေါ့နော်ပါဝါပလေးတာပါပြီးအထက်လူကြီးနဲ့အောက်လူကြီးနဲ့ပြီးတခြားသူနဲ့ကိုကကီးကိုင်ကြိုက်တဲ့လိုမျိုးအဆင်ပြေရင်ပြေတဲ့လိုမျိုးနေရာရတာ favor ပေးခံရတာအဲ့လိုမျိုး emotion ပေါင်း16,000 နဲ့အမျိုးစုံကြိုးခုန်ပြီးတော့မှခံစားချက်တွေဖြစ်နေတဲ့အချိန်မှာကိုကကိုယ့်ရဲ့ emotion ကိုခံစားချက်တွေကို self awareness ဆိုတဲ့သတိမထားမိပဲနဲ့ကိုဖြစ်နေတဲ့ခံစားချက်တွေအလုပ်ထဲမှာပေါ်ပြပြီးဆိုရင်တန်ဖို့မရှိတော့ဘူးဒါကြောင့်မလို့လုပ်ငန်းခွင်မှာနောက်တစ်ဆင့်တက်ချင်တဲ့အောင်မြင်ချင်တဲ့လလန်ဆဆန်းဂန်းကော်ပန်ဖြစ်ချင်တဲ့ဆိုရင်ကိုကကိုယ့်ရဲ့ emotion တွေကိုနားလည်ပြီးတော့မှအမြဲတမ်းပဲစိတ်တက်ရင့်ကျက်ပြီးတော့မှတည်ငြိမ်တဲ့သူဖြစ်ရမယ်တထည့်ကကိုယ့်ကိုစုလဲအစ်စေပဲဘာလို့လဲဆိုတော့ကိုယ်ခံစားချက်တွေကိုကို control လုပ်နိုင်တယ်နားလည်နိုင်စွမ်းရှိတယ်ပြီးရင်တထည့်ကတခြားသူနဲ့အဆင်ပြေနေလို့ကိုကမနာလိုဖြစ်နေရဆိုရင်လည်းအဲ့ဒီမနာလိုတဲ့ခံစားချက်ကိုကိုက awareness ရှိတယ်ဖြိုးလုပ်ထဲမှာဆိုတခါလေကြာရင်အဲ့လိုမျိုး awareness မရှိဘဲနဲ့ခံစားချက်တွေအများများလာတဲ့အခါမှာဆိုရင်အလုံးနဲ့မတူတော့ဘူးအလုံးဆိုတာက you need to come with the value တန်ဖိုးယူလာမှလေကိုမှခံစားချက်တွေအများများပြီးတော့မှမူချိုချောင်းလိုမျိုးလာနဲ့ငုံငိုရီရီတွေဖြစ်နေတယ်ဆိုရင်ကိုတန်ဖိုးမရှိတော့ဒါကြောင့်မလို့ emotional intelligence အမြင့်ဆုံးနဲ့စိတ်တက်အတက်အကျဒီလိုမျိုးတွေမြန်နေတာမဟုတ်ဘဲနဲ့အလုပ်ထဲမှာဆိုရင်ခံစားချက်နဲ့အလုံးမလုပ်ဖက်နဲ့ရီမန်းချက်နဲ့အလုပ်လုပ်မယ်ဆိုတဲ့ mindset နဲ့ဒီလိုမျိုးတည်ငြိမ်စွာတောင်းနိုင်တဲ့သူကလုပ်ငန်းခွင်မှာပို့ပြီးတော့အဆင်ပြေလိမ့်မယ်အဲနောက်ဆုံးကတော့ကျွန်တော်အလုံးနဲ့ပတ်သက်လာရင် long term ကိုတွေးပါရေရှည်ကိုပဲတွေးပါဘယ်သူနဲ့မှပြဿနာမဖြစ်နဲ့ရေရှည်မှာဆိုအကုန်လုံးကပြန်တွေးရမယ့်သူကြီးပဲအထူးသဖြင့်မြန်မာပြည်ဆိုတာကတည်တည်လေးမြန်မာပြည်မှမဟုတ်နိုင်ငံခြားမှနေလေအလုပ်လုပ်တဲ့ပတ်ဝန်းကျင်ကတည်တည်လေးပဲအဲ့ဒါကိုဒီသတိနဲ့အဆင်မပြေဘူးဆိုပြီးတော့မှဖြစ်ချင်းတလို့ဖြစ်ပြီးရင်ဖုန်းမကင်မဲနဲ့သိရမလားလုံးဝမျက်နှာပြတ်တဲ့အထိလောက်ခဲ့တယ်ဆိုတာကအရင်ညံ့ပြီးတော့မှ long term ရေရှည်ကိုမတွေးဘဲနဲ့အခုလက်ရှိတည်ငါမှာခဏပြောတဲ့စိတ်ခံစားချက်ကိုကိုကမနိုင်လို့အဲ့လိုမျိုးလုပ်ခဲ့တာပါဘယ်တော့မှမလုပ်ပါနဲ့ဘသူနဲ့မဆိုရင်ဆက်ဆံပြီးသွား၏နောက်ထပ်2နှစ်နေရင်3နှစ်နေရင်4နှစ်နေရင်ပြန်တွေ့တိုင်းမိတ်ဆွေအနေနဲ့လုတ်ခမ်းဖို့ဒါမှမဟုတ်လေသူနဲ့တူတူ business တူပြန်လုပ်ဖို့ရှာအတွက်မျက်နှာမနာထားတဲ့သူဖြစ်ရမယ်ဒါကြောင့်မလို့ကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအမြဲတမ်း long term ကိုတွေးပါလက်ရှိတည်ငါကခံစားချက်တင်နေဘယ်တော့မှဆုံးဖြတ်ချက်မချဘဲနဲ့ရေရှည်ဒီယာကငါ့အတွက်နောင်တရမယ်
ส่งเพียชล่ะเราเยล่าสุราเตชะอเมียตัวบีโรมาเราลงเมสุชิตะเคโกคาริยามาเอาเมียบีโรมาโกโลจินเนล่าซาเลยามะปีตัวเองตันนี่เนตันนี่บ่เนาะตัวเด็บยังเล่นเนี่ยตัวพิจเตอตัวกูมาออปชันนี่ปูบีโรมีอะไรไหมอะไรมีออปชันนี่มีอะไรบีสุเตชะบ่าวเราเนี่ยพัฒนาบีโรมาแล้วเล่นสั้นกันก็วันพี่เนี่ยบาลีเมลุพี่อยู่เนี่ยมาดีไม่เสร็จชักกูมากูว่าเบ้เฉดีโอชีบีโรมาเบ้เฉดีโอมชีเนื้อเลสุรากูกูแม่เนี่ยมาเยกไปบ่าเป็นคาริยาเนี่ยพัฒนาบีโรมาซาเพชเนี่ยดูเลยที่ช่วยโนมาที่สาวงาโอโกมาพี่มันเนี่ยพัฒนาตัวพี่จะมาเลยที่สาวงาโอโกพัฒนาตัวไปส่วนเลยคาริยาเนี่ยพัฒนาไปลงเนี่ยพัฒนาไปโรมากูว่าน่าจะสิงกูจะพูดชาตัวมีอะไรถ้ากูพี่ว่าเลยไหมใช่บ๊ายบายมา